မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ပို့တကောက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့စစ်ကောင်းဆောင်မယောင်လိုင်းလာရှိုးရောက်နေပြီးညှိနှိုင်းမှုများပြုလုပ်နေဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်ကောင်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမယောင်လိုင်းသည်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကိုရောက်ရှိနေပြီးညှိနှိုင်းမှုများပြုလုပ်နေတယ်ဟုရှမ်းမြောက်ပိုင်းရှိတိုင်းဒေသလက်နက်ကိုင်အဖွဲ့များနဲ့နေဆက်သူဒေသခံများထံမှသိရသည်လာရှုသူရောက်ရှိနေသောစကောင်းဆောင်သည်ယခုလဇန်နဝါရီ9ရက်8ရက်9ရက်များတွင်ညှိနှိုင်းမှုများတောက်လျှောက်ပြုလုပ်ခဲ့ပြီး၎င်းရောက်ရှိနေစဉ်ရပိုင်းတွင်လာရှု၌ယခင်ရများထံလက်နက်ကြီးပစ်ကတ်မှုများပါဝင်စီးရီးချင်းနှင့်ပုံမှုကြိမ်တက်နေသည်ဟုမျိုးကံများကပြောသည်မအလာကဒီရောက်နေရဆိုတော့ကြားတယ်အရင်တစ်ခေါက်ကတော့တရုတ်မှာပဲမီတင်လုပ်ကြတယ်အခုကတော့လာရှုမှာပဲလို့ဘာလို့လို့သတင်းတွေထွက်နေတယ်နေရာတော့တိကျမသိရဘူးတိတ်ဆိုးရင်ဆရာမရှိဘူးလို့မန်းစုဆရာတော့ပြောထားတယ်ဗီဒီယိုရဒီထဲမှာဆွေးနွေးညှိနှိုင်းတာတွေတော့ဖြစ်ကောင်းဖြစ်နိုင်တယ်ဟုရှမ်းမြောက်တိုင်းဒေသလက်နက်ကိုင်ဖွဲ့စည်းနေနေဆက်သည်အမျိုးသားတူကပြောသည်ရှမ်းဒေသခံပြည်သူများပြားကိုးကွယ်ကြသည်စစ်ဘုံချုပ်များပါဝင်နှစ်ဖက်တပ်များပေါ်ဩစာတက်ရောက်သည်လာရှုမြို့မန်းစုဆရာတော်ကြီးကလည်းလာရှုမြို့ကငြိမ်းချမ်းသွားပြီဟုမိန့်ကြားထားသည်ယနေ့လူမှုကွန်ရက်စာမျက်နှာ၌ပြန့်ထန်လာသည့်ဗီဒီယိုဖိုင်တွင်ဆရာတော်ကြီးကလာရှုမြို့အခြေအနေနှင့်ပတ်သက်၍အိမ်ပြန်ချဖို့နှင့်ဘာမှမဖြစ်တော့ပါဘူးဟုမိန့်ကြားထားသည်။ထပ်မံ၍လည်းမန်းစုဆရာတော်ကြီးကအားလုံးလူကြီးတွေလည်းပဲနားလည်ပေးပြီးတော့မှအကုန်လုံးတိုင်းသူပြည်သားတွေများအားလုံးစိတ်ချမ်းသာကိုယ်ချမ်းမာနဲ့ကိုယ်နေရာကိုအေးအေးဆေးဆေးပြန်နိုင်အောင်ဆောင်ရွက်နေပြီဖြစ်တဲ့အကြောင်းကြားသိရတဲ့အတွက်ဝမ်းမြောက်ဝမ်းသာရှိကြပါစေလို့မေတ္တာပို့ပါရဟုမိန့်ကြားထားသည်။ချမ်းမြောက်ပိုင်းတွင်ဖြစ်ပွားနေသည့်တိုက်ပွဲများသည့်တဖြည်းဖြည်းနှင့်လာရှုမြို့နေထီရောက်ရှိလာခဲ့သောကြောင့်ပြီးခဲ့သည့်ရက်ပိုင်းတွင်ကလာရှုမြို့ချင်းဆိုင် UNA INGO ဖွဲ့စည်းများထွက်ခွာခဲ့ကြသည်။ထို့ပြင်မြို့မြို့ထွက်ပေါ်နေသည့်တရင်များကြောင့်လာရှု၌လာရောက်ရှောင်တိန်နေသူများလာရှုမြို့ရှိငွေကြေးတက်နိုင်သူများကလည်းကြိုတင်ရှောင်ရှားမှုများပြုလုပ်နေကြသည်။အခုလအစပိုင်းကလေးကလှုပ်လှုပ်ရှားရှားဖြစ်နေကြပြီပေါ့နော်။ရှောင်ကြတာကဒီနေ့အထိထွက်နေကြတာပဲရှိတယ်။ဒါပေမဲ့အစောပိုင်းရက်ပိုင်းနဲ့ဆိုင်ရင်အခုရပိုင်းကနည်းနည်းပိုအေးဆေးဖြစ်လာတယ်လို့ပြောရမယ်။လက်နက်ကြီးပစ်တာတွေရောပေါ့လို့လာရှုမြို့ကမြို့သားတို့ကပြောပါတယ်။လာရှုမြို့မှာရန်ကုန်မြို့သူဇန်နဝါရီလ9ရက်နေ့ကဆင်းလာတဲ့ဒေသခံမျိုးသမီးတူကအခုကလာရှုပပတ်လေကအကုန်သိမ်းထားတာဆိုတော့လာရှုလည်းရောက်လာမှဆိုပြီးပေါ့ရှောင်ကြတာလမ်းတွေကလည်းအခုကတောလမ်းပဲသွားရတာလမ်းတွေပိတ်မှဆိုကြတယ်။ကားကားတွေကလည်းဈေးကြီးတယ်လာရှုတန်ရဲ့နတ်မလန်ဘက်ကနေရက်ဆောက်ဘက်ကနေမန်လေးကိုပြန်ထွက်ပြီးရန်ကုန်လာရတာကိုပြောသည်ပြီးခဲ့သည့်အောက်တိုဘာ29ရက်စတင်ခဲ့သည့်စစ်စင်ရေးတွင်တိုင်းမြောက်ပိုင်းနေနောက်မဟာမိတ်သုံးဘွဲကရှမ်းမြောက်ပိုင်းရှိမြို့၁၆မြို့ကိုတင်ထားပြီးလာရှုမြို့နေရှိတိန်ဒီကုခိုင်မြို့များကိုလည်းယခုရက်ပိုင်းတွင်တင်ပိုက်ရရှိခဲ့သည့်ညီနောင်သုံးဘွဲကဆင်နွှဲနေသည့်စစ်စင်ရေးတွင်တိုင်းစစ်ကောင်စီဘက်ကတရင်လိုက်တမလိုက်ထောင်ချီ၍လက်နက်ချမှုများရှိနေပြီးဇန်နဝါရီလ5ရက်ကလည်းလောက်ကင်မြို့အခြေဆိုင်ဒက္ခစာကိုကေးရီဌာနချုပ်အပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်2500နီးပါးလက်နက်ချခဲ့သည်အဆိုပါလက်နက်ချမှုတွင်ပုံမှုချုပ်6ဦးရှိပါဝင်ခဲ့သည့်အပြင်လက်နက်ချခဲ့သောစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မိသားစုဝင်များကိုလာရှုသို့ပို့ဆောင်ခဲ့သောကြောင့်စစ်ကောင်စီနှင့်ညီနောင်မဟာမိတ်တပ်ဖွဲ့များကြားလာရှုမြို့စည်ရင်နှင့်ပတ်သက်၍ညှိနှိုင်းမှုများဆက်လက်ရှိနိုင်သည်ဟုရှမ်းမြောက်စစ်စင်ကိုလေလာဆောင်ကြည့်သူများကမှတ်ချက်ပြုပြောဆိုမှုများလည်းရှိခဲ့သည်ဆလဘီရေစကြိုမြို့နယ်ရှိရေစခန်းပြူစောတီကောင်းဆောင်နေရင်နဲ့ကိစခန်းကိုဒရုန်းဖြင့်ပုံကျဲတက်ခိုင်းစင်မရဲပြူစောတီရွာနီးတိုက်ပွဲဖြစ်ပွားပြီးစစ်တပ်မှတဦးသေဆုံးဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မကွေးတိုင်းရေစကြိုမြို့နယ်ရှိရေစခန်းစင်ချောင်းရွာရှိပြူစောတီကောင်းဆောင်နေရင်နဲ့ကိစခန်းတို့ကိုဒရုန်းဖြင့်ပုံကျဲတက်ခိုင်းခဲ့ကြောင်းမြင်းကြံခံမှတ်တဲ့တရင်29 Revolution Force မှတာဝန်ရှိသူတို့ကပြောကြားသည်ဇန်နဝါရီလ9ရက်နေ့ရေစကြိုမြို့နယ်စင်ချောင်းပြူစောတီရွာကိုပြူစောတီကောင်းဆောင်ကလေးနေနေစင်ချောင်းရွာရှိပြူစောတီစစ်စေးရေးဂိတ်တို့ကိုတော်လိုင်းရေးတပ်ဖွဲ့များကဒရုန်းဖြင့်ပုံသီးသုံးလုံးတဲချတိုက်ခိုက်ရာပြူစောတီနှုတ်ပြင်းထန်စွာဒဏ်ရာရရှိခဲ့ပြီးသေဆုံးမှုရှိမရှိကိုအတိမပြုနိုင်သေးကြောင်းသိရသည်ထို့ပြင်တော်လိုင်းရေးရဲဘော်များကရေစကြိုမြို့နယ်ပခန်းကြီးရဲစခန်းရှိစစ်ဗိုလ်တို့နေထိုင်သောဆောက်အုံကိုလည်းပုံသီးတစ်လုံးတဲချခဲ့ကြောင်းရင်တိုက်ခိုက်မှုကြောင့်စစ်ဘုံနေထိုင်ရာအဆောက်အုံကွန်ပျူတာခန်းထိမှန်ပောက်ကွဲခဲ့ပြီးကွန်ပျူတာခန်းပျက်စီးကအတန်းဖက်စကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကိုမြင်းချန်ခရိုင်အမှတ်တဲတိုင်ရင် 27 Revolution Force ပခုတ်ခုခရိုင် Local တပ်ပေါင်းစုရင်းမပင်ခရိုင်တိုင်ရင် 3456
အထူးချိန်မုံရေးတပွဲတို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရသည်။အလာရူယနေ့ဇန်နဝါရီလ9ရက်နေ့တွင်ရေစကြိုးမြို့နယ်ဆေမရဲပြူစော်ထီကျေးရွာကိုပြူစော်ထီများကားဖြင့်တဲထိုက်ထွက်လာစဉ်တော်လရေးတပွဲများကကင်မုံဝေ၍အနီးကပ်စစ်ခတ်တိုက်ခိုက်ခြင်းကြောင့်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သားတို့ပွဲချင်းပြီးဒေဆောင်က၄ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းမြင်းချံကရိုင်မှတ်တဲ့တရင် 27 Revolution Force မှတာဝန်ရှိသူတို့ကပြောကြားသည်ဆလဘီဂျုံလုံးမြို့နယ်ရင်စစ်တပ်ကလက်နက်ကြီးဖြင့်ဖြစ်ခတ်မှုတိလရှင်နှစ်ပါးနှင့်ပြည်သူတို့တရားရရှိပြီးဖုံးချောင်းနေတိလရှင်ကျောင်းတို့ထိခိုက်ပျက်စီးဆွဲကြောင်းရောကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ဂျုံလုံးမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်က120မမလက်နက်ကြီးဖြင့်ဖြစ်ခတ်ခဲ့ရာအသက်73နှစ်နဲ့16နှစ်အရွယ်တိလရှင်နှစ်ပါးအသက်82နှစ်အရွယ်ဖုံးကြီးကျောင်းကောဘကတို့ထိမှန်တရားရရှိပြီးဖုံးကြီးကျောင်းနဲ့တိလရှင်ကျောင်းတို့လည်းထိခိုက်ပျက်စီးရကြောင်းကရီဘိုကထုတ်ပြန်သည်။ဇန်နဝါရီလ9ရက်နေ့7နာရီ59မိနစ်ကျုံတိုးမြို့နယ်မြောက်ချိုင်းအုပ်စုဝိဇာကုံကျေးရွာတွင်သောအကျန်းဖက်စကောင်စီတပ်စကခစနယ်လောက်ခန့်ခလာရ230တရင်မှ120မမလက်နက်ကြီးဖြင့်ပစ်ခတ်ခဲ့ရာဝိဇာကုံကျေးရွာဖုံးတော်ကြီးကျောင်း၏ဆောင်းတိုင်းနှင့်တိုင်တော်ပျက်စီးထိခိုက်ခဲ့ကြောင်းသိရသည်ထို့သောထိမှန်ပောက်ကွဲမှုကြောင့်အသက်82နှစ်အရွယ်ဖုံးကြီးကျောင်းကောဘကဦးမောင်ကြီးပဲပဲဖနောက်ကြီးစားထိမှန်တရားရရှိရသည့်အပြင်ဖုံးကြီးကျောင်းနှိရှိနေအိမ်တစ်လုံးလဲထိမှန်ပျက်စီးရကြောင်းသိရသည်အလားတူဇန်နဝါရီလ9ရက်နေ့နံနက်7နာရီ45မိနစ်တွင်ကျုံတိုးမြို့နယ်ကော့ဝါလဲအုပ်စုကော့ဝါလဲကျေးရွာတွင်သောအကျန်းဖက်စကောင်စီတပ်ခမရ945တရင်မှ120မမလက်နက်ကြီးဖြင့်ပစ်ခတ်ရာကော့ဝါလီကျေးရွာအေးသာယာတောရအကြောင်းဝင်ကြားရောက်ပတ်ခွဲခဲ့ပြီးနှစ်ထပ်ကျောင်းဆောင်ထိခိုက်ပျက်စီးခဲ့ကတိလရှင်နှစ်ပါးလည်းဒီစားထိမှန်တရားရရှိခဲ့ကြောင်းသိရသည်။အဆိုပါဒီစားထိမှန်တရားရရှိခဲ့သောတိလရှင်နှစ်ပါးမှာအသက်73နှစ်ရှိမန်းအုံမာဇာရီတွင်ဘဲဘက်လက်မောင်းဒီစားထိမှန်တရားနှင့်အသက်76နှစ်ရှိမန်းအိန္ဒိယန်တီတွင်ညာဘက်မြက်ခမ်းဒီစားထိမှန်တရားရရှိကဆေးရုံသို့ပို့ဆောင်ပြီးဆေးဝါးကုသမှုခံယူနေရကြောင်းသိရသည်။ဆလဘီမန်စီမြို့နယ်စီဦးရွာကိုစစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းဖြင့်ပုံသုံးလုံးကျဲချမင်္ဂလာဆောင်ခန်းနာကိုထိမှန်၍ထိခိုက်ဒေဆုံးမှုများနိုင်စွဲကြောင်းရာကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်မန်စီမြို့နယ်စီဦးရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းဖြင့်ပုံကျဲတိုက်ခိုက်မှုပုံသုံးလုံးကျဲချတိုက်ခိုက်ခဲ့ကြောင်းဒေသပြည်သူများကပြောဆိုသည့်ဇန်နဝါရီလ9ရက်နေ့နံနက်10နာရီ50မိနစ်တွင်မန်စီမြို့နယ်စီဦးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်ပုံသုံးလုံးကျဲချခဲ့ကြောင်းရင်းကျေးရွာ၌မင်္ဂလာဆောင်ခန်းနာရှိပြီးပြည်သူများထိခိုက်ဒေဆုံးမှုရှိမရှိကိုအတိမပြုနိုင်သေးကြောင်းသိရှိရသည်ကချင်နယ်ရှမ်းမြောင်နယ်ဇမရှိတဲ့စီဦးကျေးရွာကိုဒီနေ့နနက်10:50မိနစ်လောက်ကလေရင်နဲ့ဘုံသုံးလုံးတဲချသွားတယ်။ထိခိုက်မှုအခြေအနေတော့မသိရသေးဘူး။အဲ့ဒီရွာမှာဘာလက်နဲ့ကင်မမရှိဘူး။မင်္ဂလာဆောင်ရှိတယ်ဆိုတာတော့သိရတယ်ဟုဒေသပြည်သူတို့ကပြောဆိုသည်။ဆလဘီတိုက်ပွဲပြင်းထန်နေသောမိုးမိတ်မြို့ကိုစစ်တပ်ကလေကြောင်းလွတ်လပ်ကြီးများဖြင့်ပစ်ခတ်မှုကြောင့်မြို့နယ်ပြည်သူအများစုထွက်ပြေးထိန်းချုံနေရဆဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မိုးမိတ်မြို့တွင်အကြမ်းဖက်စစ်တပ်ကတိုက်လေရင်ဖြင့်ပုံကျဲမှုလက်နက်ကြီးများဖြင့်ပစ်ခတ်မှုတို့ကြောင့်မြို့မှာဒေသပြည်သူ၃ပုံ၂ပုံကမှမြို့ကိုဆွန့်ခွာထွက်ပြေးနေကြကြောင်းဒေသပြည်သူများထံမှသိရသည့်အကြမ်းဖက်စစ်တပ်သည်ယနေ့ဇန်နဝါရီလ9ရက်နေ့တွင်မိုးမိတ်မြို့နယ်မန်းဖွယ်ရွာကိုလည်းလက်နက်ကြီးများဖြင့်ပစ်ခတ်နေကြောင်းဒေသပြည်သူများကပြောဆိုသည်မြို့ရဲတော်မဟုတ်ဘူးမနေ့ကစစ်ဖြစ်တဲ့မန်းဖွယ်ရွာကိုစစ်တပ်ကပြစ်တာဟုတ်တယ်လေရင်ကတော့မြို့ပေါ်ကိုပြစ်တယ်အခုကိုစစ်တပ်ကလက်နက်ကြီးတွေနဲ့ထုနေတာဟုဒေသပြည်သူတို့ကပြောဆိုသည်လက်ရှိတွင်မိုးမိတ်မြို့ပေါ်တွင်ကြမ်းရှိသည်ပြည်သူအနေငယ်မှအိမ်ဆောင်သဘောမျိုးသားကြမ်းရှိနေကြခြင်းဖြစ်ကြောင်းသိရသည်မြို့ရင်းမှာမြို့သူမြို့သား၃ပုံပုံရင်း၂ပုံကတော့အခြားမြို့ကိုရှောင်ကုန်ကြပြီမြို့ရင်းမှာလည်းတိတ်ဆိတ်နေပြီဟုဒေသပြည်သူတို့ကပြောဆိုသည်အကြမ်းဖက်စစ်တပ်သည်မန်းဖွယ်ရွာကိုလေကြောင်းတိုက်ခိုက်မှုနဲ့ပြုလုပ်ခဲ့ကြောင်းဒေသပြည်သူများထံမှသိရသည်မိုးမိတ်မြို့တွင် TNL ပါဝင်သောညီနောင်မမိတ်၃ဘွယ်ပါဝင်တော်လှန်ရေးတပ်များနဲ့စစ်ကောင်စီတပ်များကြားတိုက်ပွဲများဆက်တိုက်ဖြစ်ပွားလျက်ရှိကြောင်းသိရှိရသည်အပင်းနောက်ဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်